ဒီနေ့ ukulele ရဲ့ streaming pattern အတစ်တစ်ခုကိုထပ်တင်ပေးပါမယ်ပြီးလို့ရှိရင်မြန်မာတချင်းဒုတိယွားပြီဆိုတဲ့တချင်းလေးကိုလီလီနဲ့တူတူ ukulele လိုက်ပြီးတော့လေ့ကျင့်ကြည့်ရအောင်တကယ်လို့စိတ်ဝင်စားတယ်ဆိုလို့ရှိရင်ဗီဒီယိုကိုအဆုံးထိကြည့်ပေးကြပါဦးနော် let's go okay အခုက streaming pattern အတစ်တစ်ခုကကြတော့သူကဒီဘေးနားလေးမှာပြထားတဲ့ပုံအတိုင်းပေါ့နော်ပြီးတော့လီလီပြောထားတဲ့ဒီချိုးကကြတော့အောက်ကနေပြီးတော့1 2 3 4ပေါ့နော်အဲ့လိုမျိုးရှိပါမယ်အဲ့ဒါဆိုလို့ရှိရင်ပုံမှာပြထားတယ်သူကနေပြီးတော့ပထမဆုံးတစ်ကွက်ကကြတော့သူကကြတော့တစ်မှာအမားချစ်ချစ်ထားတယ်နှစ်မှာလည်းအမားချစ်ချစ်ထားတယ်လေးမှာလည်းအမားချစ်ချစ်ထားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်1ရဲ့2ရဲ့4ရဲ့ကိုတပြိုင်နက်သေးကိုသူကတီးပေးရပါမယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့လက်ကနေပြီးတော့မှဒီလိုမျိုးတစ်လက်မကကြတော့ဒီအပေါ်ဆုံးတစ်ချောင်းကိုကင်ပြီးတော့မှအောက်နှစ်ချောင်းကကြတော့ကင်တာပဲပေါ့နော်အဲ့လိုမျိုးနောက်ဆိုလို့ရှိရင်ဒီဟာကကြတော့အဲ့လိုမျိုးတရားကိုလီလီလို့ကနေပြီးတော့ဆွဲလို့ပြောမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီတစ်ရဲ့နှစ်တစ်ချိုးရဲ့နှစ်ချိုးရဲ့ဒီလေးချိုးရဲ့ကိုဆွဲလိုက်ပါမယ်အဲ့လိုမျိုးဆွဲလိုက်ပါမယ်ဆွဲပြီးလို့ရှိရင်သူကဒုတိယတစ်ကွက်ကကြတော့သူကသုံးမှာအမားချစ်ချစ်ထားတယ်ဆိုလက်မလေးနဲ့ပဲသုံးတစ်ချောင်းကိုထပ်ပြီးလိုက်ပါမယ်3တချောင်းတိပဲအဲ့ဒါဆိုလို့ရှိရင်အရှိနဲ့ပြန်လာမယ်ဆိုလို့ရှိရင်ဆွဲ3ဆွဲ3အဲ့လိုဖြစ်မယ်ပေါ့ပြီးလို့ရှိရင်နောက်နှစ်ခုကကြတော့သူကပထမချိုးနဲ့ဒုတိယတချိုးမှာအမားချစ်ချစ်ထားတယ်ဆိုအဲ့ဒီနှစ်ချောင်းကိုပဲကိုကတီးလိုက်ဆိုရပါပြီအဲ့ဆိုလို့ရှိရင်ဒီနှစ်ချောင်းတီးလို့နှစ်လို့ခေါ်ပါပဲဒီနေရာမှာနှစ်လို့ခေါ်ပါမယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ဆွဲ3နှစ်ဟုတ်ပြီနော်အဲ့ဒါဆိုရပြီပြီးလို့ရှိရင်နောက်တစ်ခုကကြတော့သူက3မှာနောက်တစ်ကွက်ပြန်ပြပါတယ်အဲ့ဆိုလို့ရှိရင်ဆွဲအဲ့လိုမျိုးတီးရပါမယ်ပြန်ပြောကြည့်အောင်ဆွဲ3 2 3လီလီယာကျတော့ဒီလွယ်တဲ့အတုံးအနှုံးနဲ့ပဲလီလီယာပြောလိုက်တာပေါ့နော်အဲ့ဒါကြောင့်မလို့ကိုကိုတိုင်းလည်းမှတ်လို့ရှိရင်ကိုကလည်းဆွဲ3 2 3 2 3ဆိုပြီးတော့မှတီးလို့ရအောင်လို့ပေါ့နော်ဒီ streaming pattern ကကျတော့တချင်းအနည်းတွေဆိုတဲ့ချင်ညာလို့ရှိရင်အရင်အသုံးပြပါတယ်ပြီးလို့ရှိရင်လီလီလို့ဒီတချင်းနေမှာဆိုလို့ရှိရင်သူကဘာအပြည့်ရှိရဲမဟုတ်လို့ရှိရင်ဘာတဝက်ရှိဘာတဝက်ပဲဆိုလို့ရှိရင်အရှိက၄ခုပဲတီးဆိုလို့ရှိရပါပြီဆွဲ3 2 3ဒီထိတီးဆိုလို့ရပြီဘာအပြည့်ဆိုလို့ရှိရင်တော့၈ချက်လုံးတီးရမယ်အဲ့ဒါဆိုလို့ရှိရင်ဆွဲ3 2 3 2 3 2 3အဲ့ဒါဘာအပြည့်ဖြစ်ပါတယ်โอเคအဲ့တော့ဆိုရပြီအဲ့တော့ဆိုလို့ရှိရင်ဒီနေရာမှာလီလီတို့က C ကင်မယ်ပြီးလို့ရှိရင် A minor ကင်မယ်ပြီးလို့ရှိရင် F ကင်မယ် G ကင်မယ်လီလီဒီ shape video မှာလီလီပြောထားတဲ့အတိုင်းပဲသူကကြတော့ C ပြီးလို့ရှိရင် A minor F G โอเคအဲ့ဒါကိုရမှာပဲဒီအားနဲ့တစ်ချက်ပြန်ပြီးဝင်ပြီးရောမှာပဲလောက်ကြည့်ကြအောင်အဲ့တော့ဆိုလို့ရှိရင် C ကင်မယ်ဆွဲ3 2 3 2 3 2 3 A minor ဆွဲ3တကယ်လို့ကိုကနေပြီးတော့မှဒီ C လို့ A minor လို့ F လို့ G လို့ဘယ်လိုကိုင်တာသိချင်လို့ရှိရင်လီလီရဲ့ဒီဒုတိယ video episode 2ကိုတချက်ကြည့်လို့ရပါတယ်အဲ့ဒါတကယ်လို့ရပြီဆိုလို့ရှိရင်လီလီတို့ကနေပြီးတော့ဒီကနေပြီးတော့တစ်ဆင့်ပြန်ပြီးတော့ဆွဲ3 2 3 2 3 ဆွဲ3 2 3 2 3 3 F ဆွဲ3 2 3 2 3 3 3 G ဆွဲ3 2 3 2 3 3 3 3 okay အဲ့လိုမျိုးတီးပါမယ်okay အဲ့တော့ဆိုလို့ရှိရင်လီလီနဲ့တူတူဒီတူတိွားပြီဆိုတဲ့ဟာကိုဘယ်လိုတီးမလဲဆိုလိုက်ကြည့်ကြအောင်တူတိွားပြီဆိုတဲ့ဟာကကြတော့ခုနလီလီပြောတဲ့အတိုင်းပဲဆွဲ3 2 3 2 3 2 3ပေါ့နော် okay အဲ့တော့ဆိုစာတန်းကကြတော့အမတ်မဲကြီးလိုက်ရုံနဲ့ပဲပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကနေပြီးတော့အရင်ဆိုပြီးတော့အမတ်မဲကွာဆိုတာနဲ့တော့တပြိုင်နက်တည်းကိုကစပြီးတော့မှ CO ခြင်ထားမယ်ပေါ့နော်အဲ့ဒါဆိုစပြီးတော့မှကိုကတီးမယ်အမတ်မဲဆွဲလိုက်တာ ਨੇ ကွာအမတ်တမဲလို့ဆိုရမယ်နော်အကနေဆိုမယ်အမတ်တမဲချိလိုက်ရုံနဲ့ပဲပြီးဒီဒီနေရာမှာဒီရင်မှာဆွဲတော့ပြီဆိုအိမ်မိုင်နာကိုပြန်ပြောင်းမယ်အိမ်မိုင်နာကိုပြန်ပြောင်းခိုင်းမျိုးမှာပြီးဒီဘက် F ကိုပြန်လာဟင်းကောမေးရကိုချန်ဘူတာပြီးဒီနေရာမှာကျတော့ G ကိုအမြန်ခိုင်းမျိုးပြီးပုံစာလိုက်ဒီအပေါ်မှာ ਉਹ သူက code ပါလို့ရှင်အဲ့ဒီ code ရောက်တဲ့ချိန်ညာကိုတီးပေးရမယ်ပေါ့နော်ပထမဆုံးကကြတော့ဆွဲ3 2 3 2 3အဲ့ဒီမှာ
တခုတည်ထားမှာကကိုကကိုတချင်းဆိုနေလို့ရှိရင်ဒီ streaming pattern ကိုပဲကိုကတော့ပြီးတော့မှကယူတော့မဆိုင်ပါနဲ့သူ့အလိုလိုနဲ့ပေါ့နော်ခော့ပြောင်းရမယ့်အချိန်ညာလို့ရှိရင်ပြောင်းဒီလက်ကကြတော့ဆွေတော့ကြောင်မလို့တကယ်လို့ကိုကနေပြီးတော့ live ပြီးတော့လေ့ကျင့်ဥမာ chorus အပိုင်းဆိုလို့ရှင်လေကိုနေတိုင်းနေပဲတက်ကိုနေတိုင်းနေပဲသူကနေနေရမှာကိုကနေပြီးတော့ဆွဲရမှာပေါ့နော်အဲ့ဒါဆိုလို့ရှင်ကိုနေတိုင်းနေပဲတက်လို့လားကိုကိုကိုပြီးတော့ချိန်ရမှာသူကခိုးနေရမှာကိုသူက A minor ကိုင်းပြီးတော့ပြီးရမယ်ဟုတ်ပြီနော် okay အဲ့လိုမျိုးဆိုလို့ရှင်လီလီနဲ့အတူတူတပုတ်လုံးကြီးကို live ပြီးတော့မာတီးကြည့်ကြည့်ရအောင်ချင်းမတီးခင်မှာလဲကိုကနေပြီးတော့အရှိမှာကိုကနေပြီးတော့အရင်တီလုံးအရင်ဝင်ချင်းလို့ရှိရင်เนาะ C A minor F G O ကိုကတခါတည်းတီးလို့ရပါတယ်အဲ့ဆိုလို့ရှိရင်တချင်းတီလုံးကိုအရင်စတီးမယ်ပေါ့เนาะคีย์อ่ะတော့เนเน่နေနေပေါ့เนาะတကယ်လို့ကိုကคีย์เนเน่မြင့်နေလို့ဆိုလို့ရှိရင်ကိုရဲ့ကပူလေးကိုဒီပထမတစ်ကွက်မှာပဲဖြစ်ဖြစ်ဒုတိယတစ်ကွက်မှာပဲဖြစ်ဖြစ်ညက်ပြီးတော့มาကိုကတီးလို့ရပါတယ်အဲ့ဒါဆိုလို့ရှိရင်ဒီ streaming pattern ကကြာတော့တခြားတစ်ချင်းနေမှာလဲကိုကအသုံးပြုလို့ရပါတယ်ဒီ streaming pattern သုံးလို့ရှိရင်တော့သူကကြာတော့နည်းနည်းလေးတန်စီဖြစ်ဖြစ်လေးနဲ့အဲ့လိုမျိုးဖြစ်သွားပါပဲပေါ့เนาะဥပမာလီလီလို့ဥပမာပြောမယ်ဆိုလို့ရှိရင်ရှီးတစ်ခေါက်တုန်းကတင်ထားတဲ့ဒီ you are my sunshine တချင်းကိုဒီ streaming pattern နဲ့ထည့်မယ်ဆိုလို့ရှိရင်လည်းရပါတယ်အဲ့ဒါဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင် you are my sunshinePlease don't take my sunshine so take my sunshine ကကြတော့သူကဘာအပြည့်မဟုတ်ဘောเนาะဘာတဝက်ပဲဆိုတော့အဲ့ဒါဆိုတော့ဆွဲ3နဲ့3ပြရမယ်ချီကိုပြန်ပြောင်းမယ်ဆွဲ3နဲ့3အဲ့လိုမျိုးね Please don't take my sunshine away Okay အဲ့လိုမျိုးဖြစ်ပါမယ်အဲ့ဆိုလို့ရှိရင်ကိုက Disc streaming button ရအောင်လို့ရှိရင်လည်းဒီ you are my sunshine ကိုတစ်ချက်ပြန်ပြီးတော့မှလေ့ကျင့်ကြည့်ပါဘောเนาะ Okay အဲ့ဒါဆိုလို့ရှိရင်လီလီက streaming button ကိုအတစ်တွေကိုဒူနေလိုက်တဲ့တချင်းနေနဲ့အဲ့လိုမျိုးတွဲပြီးတော့တင်ပေးပါပါမယ်။တကယ်လို့လီလီရဲ့ဒီ vlog ကိုကြိုက်တယ်ဆိုလို့ရှိရင် like and share လေးလုပ်ပေးပါအောင်နော်။အားလုံးအတွက်လည်းအထောက်အကူပြုမယ်လို့လီလီထင်ပါတယ်။ Okay အဲ့ဒါဆိုလို့ရှိရင် now episode မှာထပ်တွေ့ကြမယ်။ Bye bye!